မင်္ဂလာပါရှင်ဒီနေ့နေလည်ခင်ပြည်တွင်းသတင်းအနေနဲ့မင်းပြမျိုးစစ်တင်တဲ့အကြောင်းကို10ရက်ကြာတိုက်ပြီးအေးအေးသိမ်းယူတဲ့သတင်းကိုပြောပြပါမယ်။ရခိုင်ပြည်နယ်မြောက်ပိုင်းမင်းပြမျိုးမှာရှိတဲ့စစ်ကောင်စီတပ်ရဲ့စစ်တင်တဲ့အကြောင်းကို10ရက်ကြာအပြင်းထန်တိုက်ခိုက်ပြီးဖေဖော်ဝါရီ26ရက်နေ့မှာအလုံးစုံသိမ်းပိုက်လိုက်ပြီလို့ရခိုင်တပ်တော်အေးအေးကကြေညာပါတယ်။မင်းပြမျိုးနဲ့ဆယ်မိုင်ကအကွာမှာရှိပြီးရန်ကုန်စစ်တွေကားလမ်းဘေးမှာရှိတဲ့အမှတ်9တိုင်းပဟုလေးကျင်းရေးတင်တဲ့အကြောင်းကိုဖေဖော်ဝါရီ18ရက်မနက်ပိုင်းမှာအေးအေးကထုတ်စစ်ဆင်ခဲ့တာပါ။စစ်ကောင်စီရဲ့တင်းနှံချောင်းကိုရဖို့ဆယ်ရက်ကြာအပြင်းထန်တိုက်ခိုက်ခဲ့ရတယ်လို့အေးအေးအသိပေးပါရတယ်။တိုက်ပွဲအတွင်းလေချောင်းနဲ့လက်နက်ကြီးပစ်ကိုအမြောက်အများသုံးပြီးစစ်ကောင်စီကခုခံပေးမဲ့လည်းဂျူဟာမြောက်ထိုးစစ်အောင်မှလေချင်ရဲချောင်းကိုစစ်ကောင်စီလက်လွတ်လိုက်ရတယ်လို့အေးအေးပြောပါရတယ်။စစ်တင်းနှံချောင်းတွေကနေအလောင်းနဲ့ဆက်လက်နက်ခဲယံတွေအမြောက်အများသိရှိရမိတယ်လို့အေးအေးပြောပါရတယ်။ထိုးစစ်အတွင်းတပ်ဖွဲ့ဝင်တွေအကြဆုံးရှိတာကိုအေးအေးကအသိပေးပေးမဲ့လည်းကြဆုံးဥယေကိုတော့မဖော်ပြပါဘူး။မင်းပြမြို့ကိုအခုလဖေဖော်ဝါရီလဆန်ပိုင်းတွင်အေအေကထိန်းချုပ်ထားတာပါမြို့မှာရှိတဲ့စစ်ကောင်စီရဲ့ချင်းမြန်တပ်ရင်း၃ရင်းကိုသိမ်းယူထားပြီးနောက်မြို့နဲ့ဆယ်မိုင်ခန့်အကွာကအမှတ်9တိုင်းပဟုတပ်မြင့်လေးချင်းရေးချောင်းကိုသာသိမ်းပို့ကျန်းခဲ့တာဖြစ်ပါတယ်အခုတော့ဆယ်ရက်ကြာတိုက်ပြီးနောက်အဲ့ဒီစစ်တပ်နဲ့ချောင်းကိုလည်းသိမ်းယူပြီးဖြစ်လို့မင်းပြမြို့တစ်ခုလုံးအေအေရဲ့လက်အောက်ကျရောက်သွားပြီးဖြစ်ပါတယ်စစ်ကောင်စီဘက်ကတော့ရခိုင်ပြည်နယ်မှာဖြစ်ပေါ်တဲ့တိုက်ပွဲတွေသတင်းနဲ့ပတ်သက်ပြီးသတင်းအမှောင်ချထားတာတွေ့ရပါတယ်အေးအေးထိန်းချုပ်ထားတဲ့မင်းပြမျိုးကိုစစ်ကောင်စီတပ်ကမနေ့ကမနက်အစောပိုင်းတနအိခွဲနဲ့နှစ်နာရီကြာမှဘုံကျဲတိုက်ခိုက်မှုပြုလုပ်ထားပါတယ်။မင်းပြမျိုးမင်းဖူးစေယုံနဲ့တေကံရွာတွေကိုဘုံကျဲတိုက်ခိုက်တာဖြစ်ပြီးစေယုံတိုက်ခိုက်ခံရမှုမှာစေကူတာနေတဲ့အရသာတွေစေယုံဝန်ထမ်းတွေအပြင်းထန်ဒဏ်ရာရသလိုတေကံရွာမှာလည်းဒေသခံ10ဦးကျော်ဒဏ်ရာရပြီးလူနေအိမ်တွေစတင်ကြောင်းတွေပျက်စီးခဲ့ရတယ်လို့အေးအေးကအသိပေးထားပါတယ်ရှင်။ကလေးဘဝအစရက်ပေါင်းတစ်ထောင်ကဘာကြောင့်ရေးကြည့်တယ်လဲကိုဝင်ဆောင်တရေစတဲ့ခြင်းကနေကလေးအသက်နှစ်နှစ်ထီကာလကိုဘဝအစရက်ပေါင်းတစ်ထောင်လို့သတ်မှတ်ထားပါတယ်ရက်တစ်ထောင်တွင်ကလေးအုံနောက်က80ရာခိုင်နှုန်းဖွင့်ပြတာဖြစ်လို့ဒီကာလတွင်အာဟာရဖွင့်ပြအောင်ကြွေးမယ်ဆိုရင်ကလေးဟာခန္ဓာကိုယ်လဲကြီးထွားပြီးတော့ငြိမ်လဲမြင်မာစေပါတယ်